အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီနေ့ရာသီအတွင်းမှာမထင်မှတ်ပဲ Premier League မှာဆိုးဝါးတဲ့ခြေစွမ်းနေနဲ့ရင်ဆိုင်နေရပြီးတော့သူ့ရဲ့နီးပြတက်တန်းတစ်လျှောက်မှာအဆိုးဝါးဆုံးမှတ်တမ်းရနေတဲ့ Pep Guardiola က Manchester City မှာနောက်ထပ်ကစားမသစ်တွေကိုခေါ်ယူဖို့အဓိကပြင်ဆင်နေတယ်သူတို့အဓိကလိုချင်တာကတိုက်စစ်မှုပါဂါဘရီယယ်ဂျေဆူးကတိတ်အားကိုလို့မရတဲ့အချိန်ဆာဂျီယိုအဂွေရိုဒန်ရရနေတာကလည်းသူတို့အသင်းအတွက်တော်တော်လေးကိုထိုးနှက်ချက်ဖြစ်နေတဲ့အချိန်မှာဘယ်လ်ဂျီယန်တိုက်စစ်မှုလူကာကူကိုခေါ်ခြင်းနဲ့အင်တာမီလန်ကပြီးခဲ့တဲ့ရာသီမှာပေါင်85သန်းနဲ့ခေါ်ထားတဲ့အချိန်မှာသူတို့အနေနဲ့အင်တာမီလန်ရှိကနေအရပြန်ခေါ်ဖို့ကြိုးပမ်းနေတာပါအင်တာမီလန်အသင်းကစံချိန်တင်ပေးထားတဲ့သူ့ကိုမန်ချက်စတာစီးတီးကပရီးမီးယားလိဂ်ကိုတကြောပြန်ခေါ်ပြီးတော့ဆာဂျီယိုအဂွေရိုရဲ့နေရာမှာအစားထိုးဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်ဒီနေ့မှာပဲမန်စီးတီးကဖက်ဂွာဒီယိုလာကိုတက်တန်းတိုးထားတဲ့အချိန်တုန်းကဖက်ဂွာဒီယိုလာအနေနဲ့ကလပ်သင်းကနေသူလိုချင်တဲ့ကစားမတစ်ယောက်ကိုလည်းသူပြောထားတယ်အဲ့ဒါကဘာလဲဆိုတော့တိုက်စစ်ပိုင်းအတွက် Tottenham Hotspur ရဲ့တိုက်စစ်မှုဖြစ်တဲ့ Harry Kane ကိုလိုချင်တယ်ဆိုပြီးတော့သူ့ရဲ့စာချုပ်ချုပ်ဆိုတဲ့အချက်ထဲမှာထည့်သွင်းထားတယ်ပြောချင်တာကမန်စီးတီးတွေနဲ့သူ့ကိုခေါ်ပေးရမယ် Harry Kane ကိုအရာခေါ်ပေးဖို့သူတောင်းဆိုထားတဲ့အတွက် Manchester City အသင်းမှာ Kane တယောက်ကိုအသင်းက promise ပေးခဲ့သလိုမျိုး Harry Kane ကိုခေါ်ပေးမှကစိတ်ဝင်စားစရာပါဒီသတင်းကိုဖော်ပြတာက Independent သတင်းကဖော်ပြထားတယ်ဒီလက်လောသတင်းထွက်နေတာကလူကာကူဆိုပေမဲ့ Kane ကလည်းသူ့ရဲ့အဓိကကစားမအဖြစ်ပြစ်မှတ်ထားတာပါပြီးခဲ့တဲ့နွေရာသီတုန်းက Man City က Ruben Dias ကိုမခေါ်ခင်မှာ Sevilla ရဲ့နောက်ခံလူခွန်တေးကိုခေါ်ဖို့ကြိုးပမ်းခဲ့တယ်အဲ့တုန်းက Sevilla ကအားလုံးစင်ပြေပြီးသဘောတူညီမှုရထားပေမဲ့ဆဗီယာဘက်ကတောင်းဆိုထားတဲ့ personal အချက်လေးတွေကိုမန်စီးတီးကထပ်ပြီးတော့သဘောတူညီမှုမရှိတဲ့ကြောင့်ပြတ်သွားခဲ့တဲ့အပေါ်ဆဗီယာရဲ့နောက်ခံလူဟာသူဟာဖက်ဂွာဒီယိုလာနဲ့တောင်စကားပြောခဲ့ပြီးဆိုပြီးတော့ပြောကြားခဲ့တာပါဒီနေ့ရာသီမှာတော့ချန်ပီယံလိဖလားဟာဂွာဒီယိုလာအတွက်အရေးပါဆုံးဖြစ်တယ်လို့ဆိုထားပြီးတော့ချန်ပီယံလိဆုဖလားမရရင်ပဲစာချုပ်တစ်အရမန်ချက်စတာစီးတီးနေနဲ့ဂွာဒီယိုလာကိုဆုံးရှုံးနိုင်ပွဲရှိတယ်အဓိကဒီနေ့ရာသီမှာမန်စီးတီးကဖက်ဂွာဒီယိုလာကိုတက်တန်းတိုးတဲ့အဓိကအချက်ဟာချန်ပီယံလိဖလားကိုသူ့ရဲ့စာချုပ်မပြည့်ခင်မှာအရယူပေးရမယ်ဆိုတဲ့သဘောတူညီမှုကိုထည့်သွင်းခဲ့တာပါ။နောက်ဘိုင်ယန်လီဗာပူးစင်အသင်းရဲ့ကြီးကဲဖြစ်တဲ့ရူဒီဗောလာပေါ့အရင်တုန်းကယူရိုချန်ပီယံဖြစ်မှုတဲ့နီးပြကိုတိုင်ပေါ့ရူဒီဗောလာကတော့အခုလီဗာပူးစင်အသင်းမှာအကြီးကဲဖြစ်ဆောင်ရွက်နေတယ်။ဆိုတော့သူကတော့ဘာပြောထားလဲဆိုတော့ယာဂန်ကလော့အနေနဲ့ဂျာမန်လေဝိစင်အသင်းကိုတနေ့နေ့တစ်ချိန်ချိန်မှာနီးပြဖြစ်ဆောင်ရွက်လိမ့်မယ်လို့သူကဆိုထားတယ်။စောပိုင်း report တွေမှာတော့ယာဂန်ကလော့က2024ခုနှစ်ကုန်မှာလီဗာပူးကထွက်ခွာရင်တော့မှဂျာမီလေဝိစင်အသင်းမှာနီးပြဖြစ်ဆောင်ရွက်မှာမဟုတ်ဘူးလို့ပြောထားမှုကိုသူကညှင်းဆန်ပြီးတော့ကလော့ကတီဂျာပေါက်ဂျာမနီလေဝိစင်အသင်းဒီပြဖြစ်တနေ့နေ့တစ်ချိန်ချိန်မှာကင်တယ်သွားဖို့ရှိတယ်ဆိုပြီးတော့သူကပြောထားတာပါတယ်နောက်တစ်ခုကတော့လီဗာပူးရဲ့ကွင်းလယ်ကစားမှာဖိုင်နယ်တန်ကိုအင်တာမီလန်အသင်းကစပြီးတော့ဆက်သွယ်လာတယ်သူပြည့်အင်တာမီလန်ဒီပြအန်တိုနီယိုကွန်တေကဖိုင်နယ်တန်ကိုတရားဝင်ဆက်သွယ်ပြီးတော့သူတို့နဲ့လက်တွဲနိုင်မလားဆိုပြီးတော့ကန်လန်ခဲ့တာပါလက်ရှိမှာတော့ဖိုင်နယ်တန်ကဘာဆိုနာအသင်းရဲ့နီးပြရိုနယ်ကူမန်ရဲ့အသင်းကိုပြောင်းရွှေ့မယ်ဆိုပြီးသတင်းတွေမှာဖော်ပြထားပေမဲ့လာကစားတာဒဲလိုစပေါ့သတင်းစာရဲ့အဆိုအရအင်တာကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့သူကိုအလိုရှိနေတယ်လို့ဆိုပါတယ်လီဗာပူးအသင်းအနေနဲ့အသင်းရဲ့အဓိကတောင်ပန်ကစားမမိုဆာလက်ကတိတ်မကြခင်ပြန်ကစားနိုင်တော့မယ်မိုဆာလက်နဲ့အန်နီနီကအီဂျစ်လေဝိစင်အသင်းကိုတွားရင်ကနှစ်ယောက်စလုံး positive ဖြစ်ထားတယ်လက်တော့မှာတော့လီဗာပူးဘက်ကဒီပြန်လည်စစ်ဆေးမှုပြီးမှာဆာလက်ဟာကိုဗစ်ရောဂါကနေ negative ဖြစ်သွားပြီဒါပေမဲ့သူ့အနေနဲ့တနင်္လာနေ့ကစပြီးတော့လီဗာပူးနဲ့စပြီးတော့ train လုပ်လို့ရပြီပရီးမီးယားလိပွဲစဉ်တွေကိုပါဖို့ဆိုရင်ပရီးမီးယားလိကနောက်ဆုံးစမ်းသပ်တဲ့စစ်ဆေးမှုတစ်ခုကိုလုပ်ရမယ် UEFA ကလည်းသတ်မှတ်ထားတဲ့စစ်ဆေးမှုတွေကိုလည်းလုပ်ရမယ်အဲ့ဒီစစ်ဆေးမှုတွေပြီးမှလီဗာပူးအသင်းမှာပါဝင်ခွင့်ရနိုင်မယ်ဒါကဘိုင်မြူနစ်အသင်းရဲ့နီးပြဟန်စီဖလစ်ကတော့နောက်ခံလူအာလဘာအနေနဲ့သူ့ရဲ့ဆန္ဒကိုပုံမှန်လေးထုတ်ဖို့ပြောကြားသင့်တယ်လို့ပြောထားတယ်အာလဘာဟာတကယ့်ကိုအားကိုးရတဲ့ကစားမတစ်ယောက်ဖြစ်ပေမဲ့စာချုပ်သစ်ကိစ္စအဆင်မပြေလို့ရာသီကုန်မှာအသင်းကထွက်ခွာသွားဖို့ရှိတယ်ဒါပေမဲ့အာလဘာကိုနီးပြကိုယ်တိုင်ကအသင်းမှာဆက်ရှိခြင်းပေမဲ့ဘိုင်ယန်ဘက်ကတော့သူတောင်းဆိုထားတဲ့လောက်ခလာစာကိုမပေးခြင်းတဲ့အတွက်ကြောင့်လက်လွတ်ဖို့များနေတဲ့အချိန်မှာဟန်စီဖလစ်ကအာလဘာနေနဲ့တေချာပြန်ဆင်းသားတဲ့ကြောင့်နဲ့ဘိုင်ယန်မှာဆက်ရှိတဲ့နေဆိုပြီးတော့သူကတိုက်တွန်းခဲ့တာပါဘာဆိုနာအသင်းကနောက်လာမဲ့ဥက္ကဋ္ဌတိကရောဒီတောင်ရှိသူတွေပါခေါင်းခဲနေတဲ့အချက်တစ်ခုဖြစ်တယ်အဲ့ဒါကကာလရှည်ကြာ6လကနေ8လလောက်ထိဆုံးရှုံးရနိုင်တဲ့ဂျာရက်ဘီဂေးရဲ့ခံစစ်ပိုင်းအတွက်ကိုပြန်လဲအားဖြည့်မလားမဖြည့်လားဆိုတာကိုဆွေးနွေးဖို့လုပ်နေတယ်လက်တော့မှာဘာဆိုနာအသင်းရဲ့ဒရိုက်တာတယောက်ကဘာပြောထားလဲဆိုတော့ဖီဂေးရဲ့နေရာမှာအစားထိုးမဲ့ခံစစ်မှုကိုလည်းသူတို့စောင့်ကြည့်နေတယ်ဆိုတော့သူတို့အနေနဲ့အနည်းဆုံးဖြစ်နိုင်တာကဒီမန်ချက်စတာစီးတီးရဲ့နောက်ခံလူ Eric Garcia ကိုသူတို့ဘက်ကပြစ်မှတ်ထားနေပြီးတော့ PK ရဲ့နေရာမှာအစားထိုးဖို့အတွက်သူတို့ယာထားတယ်လို့ဆိုထားပါတယ် Leicester City ရဲ့နီးပြ Brendan Rodgers ပေါ့ဟိုတနေ့ကလီဗာပူးကိုရှုံးခဲ့ပေမဲ့ Brendan Rodgers ဟာတကယ့်ကို
ထိပ်တန်းအဆင့်ရှိတဲ့နီးပြတယောက်ဆိုတာကိုကစားမဟောင်းဖြစ်တဲ့ဂျေမီကာရီကာကပြောလိုက်တယ်ကာရီကာပြောထားတာကဘရန်ဒန်ရောဂျာဟာတကယ်ကိုထိပ်တန်းအဆင့်ရှိတဲ့နီးပြတယောက်ပါသူ့အနေနဲ့လက်စတာကိုအကောင်းဆုံးစွမ်းဆောင်ထားပြီးဖြစ်သလိုမကြာမီချိန်နဲ့မှာချယ်လ်ဆီတို့အာဆင်နယ်အသင်းတို့ရဲ့နီးပြဖြစ်လာနိုင်တယ်နောက်ဂျူဗန်တက်စ်အသင်းကလည်းတောင်ပန်ကစားမဘန်နာဒက်စကီရဲ့အခြေအနေကိုစောင့်ကြည့်နေတယ်ဘန်နာဒက်စကီကိုယ်တိုင်ကလက်ရှိအန်ဒရလူဖီယာလိုကသူ့ကိုအတိုင်းအတာတစ်ခုထိကစားခွင့်ပေးမယ်မပေးဘူးမသေးကြဘူးဆိုတော့သူကိုယ်တိုင်ကလည်းသူ့ရဲ့အနာဂတ်အတွက်သူကပွဲတွေစူးစမ်းပြီးကစားနေရတယ်ဘန်နာဒက်စကီကိုဂျူဗန်တက်စ်ကရောင်းထုတ်ခြင်းပေမဲ့သူ့ကိုပြောင်းရွှေ့ခြင်းအများကြီးလိုချင်တဲ့အတွက်ကြောင့်အဆင်မပြေဖြစ်နေတဲ့အချိန်မှာသူ့အနေနဲ့ကလပ်အသင်းမှာပုံမှန်ပွဲထွက်ခွင့်ရဖို့ဆက်ပြီးကြိုးပမ်းသွားမယ်လို့ဆိုပါတယ်ဂျူဗန်တက်စ်ရဲ့နောက်ခံလူဒီလစ်ပေါ်ပခုံးတိန်ရာခွဲစိတ်ကူးတာမှုကြောင့်အချိန်3လလောက်နားခဲ့ရတဲ့ဒီလစ်ကအခုလောလောဆယ်မှာသူ့အနေနဲ့အရင်တုန်းကနီးပြဟောင်းမိုရီစီယိုဆာရီလက်ထက်မှာခက်ခဲနဲ့သူရုန်းကန်နေရပေမဲ့အန်ဒရီပီယာလိုရဲ့ system ဟာသူ့အတွက်အများကြီးစုဖြစ်တယ်ဆိုပြီးတော့ Sky Italia နဲ့ပြောထားတဲ့သတင်းစာမှာပြောထားတယ်ပီယာလိုနဲ့သူ့ရဲ့ကစားကွက်အရာကျွန်တော်အနေနဲ့အရန်အဆင်ပြေတဲ့ကြောင့် IS မှာပြသခဲ့တဲ့ခြေစွမ်းမျိုးကိုကျွန်တော်ပြန်လည်ပြသနိုင်လိမ့်မယ်ဆိုပြီးတော့ဒီလစ်ကချီကျူးခဲ့တာပါမန်ချက်စတာယူနိုက်တက်အသင်းကတော့ကိုသမားဒိုင်းဟန်ဒဆန်ကိုအငှားချတော့မယ်ဟန်ဒဆန်ကိုယ်တိုင်ကပွဲထွက်ခွင့်မရတဲ့အတွက်ကြောင့်သူကိုယ်တိုင်အသင်းကထွက်ခွာခြင်းလို့ကလပ်အသင်းကိုတောင်းဆိုထားတယ်ဆိုတော့သူ့အနေနဲ့အခုလောလောဆယ်သွားဖို့အတွက်ပရီးမီယာလိမှာ2သင်းရှိတယ်အဲ့ဒါက Brighton နဲ့ Leeds United နှစ်သင်းလုံးကသူ့ကိုစိတ်ဝင်စားနေလို့သူကယူရို2020ပြိုင်ပွဲကိုအင်္ဂလန်လက်ရွေးစင်ရဲ့ first choice goalkeeper အဖြစ်လိုချင်တဲ့အတွက်ကြောင့်အသင်းပြောင်းဖို့ကြိုးစားသွားမယ်ဆိုပြီးတော့ United ကိုသူက pressure ပေးခဲ့တာပါဒီချိန်ထဲမှာပဲ United ဟာ Inter Milan ရဲ့ကွင်းလယ်ကစားမ Christian Eriksen ကိုစပြီးတော့စောင့်ကြည့်နေတယ်စောပိုင်းတုန်းကတော့ကွင်းလယ်ကစားမတွေများပြားမှုကြောင့်မလိုအပ်ဘူးလို့ထင်ပေမဲ့တကယ်လို့များဖို့ပါကူသာရောင်းထုတ်ခဲ့ရင် Eriksen ကိုသူတို့ပြောင်းလဲစိတ်ဝင်စားနိုင်မှုရှိတယ်ဒါက La Gazzetta dello Sport မှာဖော်ပြထားတာက Fred ကိုတော့ပေးမှာမဟုတ်ဘဲနဲ့ရိုးပဲသူ့ကိုခေါ်သွားဖို့ရှိတယ်ဆိုပြီးတော့ဖော်ပြထားတာပါလက်ရှိမှာတော့ Arsenal တင်းရဲ့ပြင်သစ်လူငယ်ကစားမ Matteo Guendouzi ပေါ့ Matteo Guendouzi အနေနဲ့ Arsenal မှာရှိခဲ့စဉ်ကအခြေအနေမျိုးထက်အခုတော်တော်လေးကိုတိုးတက်လာပြီလို့ပြောထားတယ်သူကမီခဲအာတီတာလက်ထက်မှာသူ့အနေနဲ့တော်တော်လေးကိုယုံကြည်မှုပျောက်ဆုံးသွားခဲ့တယ်ဒါပေမဲ့လက်ရှိဟာတာဘာလင်ကိုရောက်လာတဲ့အခါမှာသူတဖြည်းဖြည်းနဲ့ယုံကြည်မှုတွေပြန်လဲကောင်းမလာပြီးတော့အာဆင်နယ်နဲ့အနာဂတ်ရှိလားမရှိလားမသိကြပေမဲ့သူ့ရဲ့အခြေအနေကလည်းအာတီတာကဘလို့ပုံစံစဉ်းစားထားမလဲဆိုတာကိုကြည့်ရမှာပါအာဆင်နယ်ဟာစောင်းရသည့်ဈေးကွက်မတိုင်ခင်မှာပဲဒိုမနစ်ကိုအရခေါ်ယူမှုကတဖြည်းဖြည်းနီးစပ်နေပြီး RB Salzburg အသင်းကသူတို့ရဲ့ကစားမကိုရောင်းချဖို့သဘောတူထားပြီးဒါပေမဲ့ပြောင်းရွှေ့ကြီးကို3ရက်ခွဲပေးတာထက်ပထမ1ရက်မှာငွေသားများများနဲ့နောက်ပိုင်းကျန်တာကိုအရေးကြပုံစံနဲ့ပေးဖို့ကိုလိုချင်တဲ့အတွက်ကြောင့်အာဆင်နယ်အသင်းကစပြီးဆွေးနွေးနေတယ်လက်လောနေထားရရလက်တွေစိုးနေတဲ့အာဆင်နယ်ရဲ့အပေါ်ပေးသက်တွေဝင်မှုရှိနေပေမဲ့ဒန်နီမာဖီကတော့မီခဲအာတီတာကအာဆင်နယ်နဲ့အခုတလောမှာဖေးဖြစ်နေတယ်ဆိုပေမဲ့သူဟာမှန်ကန်တဲ့နီးပြတယောက်ဖြစ်တယ်ဆိုတာတော့သုံးဝတန်တရားရှိကြမလိုဘူးလို့ပြောထားတယ်အာဆင်နယ်ကဟိုတနေ့ကနီကိုလာဖက်ပေထုတ်ခံလိုက်ရလို့သူတို့ရှုံးပွဲမတွေ့ခဲ့ပဲတီတော့ကြခဲ့ပေမဲ့အတိုင်းသုံးမှတ်ပျောက်ဆုံးသွားခဲ့တယ်ဒါပေမဲ့အာတီတာလက်ထက်မှာတိုးတက်မှုတွေအများကြီးကြောင့်သူ့ကိုစောကြီးတဲ့ကနေသုံးသက်ဖို့ကခက်ခဲလွန်းတယ်ပေါ့ဗျအချိန်တိုင်းတာတစ်ခုထိပေးသိနေလို့ပြောထားတာပါတခါ Chelsea အသင်းရဲ့နောက်ခံလူရူဒီဂါကရီယာဒီမှာအသင်းကနေထွက်ခွာသွားဖို့နီးစပ်ခဲ့ပြီးမှသူ့အနေနဲ့အသင်းမှာဆက်ရှိတဲ့ပုံကိုပြောလိုက်တယ်အဓိကကရူဒီဂါက Chelsea မှာဒီထက်ပိုပြီး develop ဖြစ်နိုင်တဲ့အခြေအနေမျိုးရှိပြီးတော့ပုံမှန်နေရာရနိုင်တယ်လို့ရည်ရွယ်ထားတဲ့အတွက်သူ့အနေနဲ့အသင်းမှာဆက်နေခဲ့ပြီးဆုံးဖြတ်ခဲ့တယ်လို့ဆိုထားတယ်သူ့ကို Tottenham Hotspur အပါဝင်ကလပ်တွေတော်တော်များများကကမ်းလှမ်းခဲ့ပေမဲ့သူကအသင်းမှာဆက်နေဖို့ကြိုးစားခဲ့တယ်လို့ဆိုခဲ့တာပါအခုလောလောဆယ်မှာသူကပါဝင်ကစားခွင့်ရမယ့်အခြေအနေတိုင်းမှာအကောင်းဆုံးစွမ်းဆောင်သွားမယ်လို့ဆိုပါတယ်လက်ရှိမှာ Chelsea အသင်းအနေနဲ့ဒီနေ့ရာသီတွင်းမှာပွဲဆက်တွေနဲ့ပွဲချက်တွေကာလတွေရှိတဲ့အတွက်ကြောင့်ကစားမတွေကိုအလှည့်ကျပုံစံနဲ့သူတို့သုံးပြသွားဖို့ရှိပါတယ်လမ်ပတ်အနေနဲ့ပွဲတိုင်းမှာဘန်ချီဝဲတို့ဒီကစားမတွေကိုသုံးထားတဲ့ပုံမှန်အလှည့်ကျကစားမတွေတိုက်စစ်နဲ့ကွင်းလေခန်းစစ်ပိုင်းကိုအလှည့်ကျပုံစံနဲ့ပြောင်းလဲသုံးသွားပြီးတော့ rotate လုပ်သွားမယ်ဆိုပြီးလမ်ဘတ်ကပြောထားတယ်လက်ရှိမှာတော့ Chelsea က Champions League မှာအခြေအနေကောင်းနေသလို Premier League မှာလည်းအဆင့်3နေရာမှာရပ်တည်နေတာလည်းဖြစ်ပါတယ် Sheffield United မှာ pressure တွေအများများနေတဲ့ Chris Wilder ပေါ့လက်ရှိရာသီမှာ Sheffield ကတော်တော်ကိုဆိုးဆိုးဝါးဖြစ်နေတယ်ရာသီအစပွဲတွေအားလုံး9ပွဲမှာတပွဲပဲသေကြပြီးပွဲတိုင်းရှုံးထားတယ်ဒီလိုအချိန်မှာ Sheffield အသင်းကသူ့ကိုနီးပြရာထူးကထုတ်ပယ်ပါမယ်သတင်းတွေထွက်နေပေမဲ့သူ့အနေနဲ့ထုတ်ပယ်ခံရပွဲမရှိပေမဲ့သူ့အနေနဲ့ pressure တွေခံစားနေရပြီလို့ဆိုထားပါတယ် Sheffield United ဟာ Premier League မှာပြီးခဲ့တဲ့ရာသီတုန်းကအကောင်းဆုံးခြေစွမ်းပြပေမဲ့ဒီရာသီမှာတော့တော်တော်ကို struggle ဖြစ်နေတာလည်းဖြစ်ပါတယ်တခါ Real Madrid အသင်းကလည်းဒီနေ့ရာသီအတွင်းမှာသူတို့အနေနဲ့တည်ငြိမ်မှုမရှိတာကရာသီမှာကစားမတွေဖြည့်တင်းမှုအပိုင်းမှာအားနေခဲ့တဲ့အချက်လို့ဆိုပြီးတော့ဇီဒန်ကတော့ပြောလိုက်တယ်သူ့အနေနဲ့လူမွေလို့အပြစ်ပြောတာတော့မဟုတ်ဘူးဒါပေမဲ့ပြီးခဲ့တဲ့ရာသီကရောလက်ရှိချိန်တွေကပွဲချက်တွေစတိုက်ကန်ရတဲ့အခါမှာအသင်းရဲ့အခြေအနေကတော်တော်လေးကိုတောင့်တင်းမှုမရှိတဲ့အချိန်ဒဏ်ရာပြဿနာတွေကိုဗစ်ပြဿနာတွေနဲ့တောက်လျှောက်
ကစားမတွေလွဲချော်မှုတွေအများကြီးဖြစ်နေတာကကလပ်သင်းရဲ့ရလပိုင်းတွေကိုစစ်စစ်သားထိုးကျစေခဲ့တယ်ဆိုပြီးတော့ဇီဒန်ကပြောထားတာပါလက်ရှိနေထားရဇီဒန်ကိုယ်တိုင်ကလာလီဂါမှာပါချန်ပီယံဆုဖလားရဖို့ဘာစီလိုနာနဲ့ပြိုင်ရမှာထက်အက်တလက်တီကိုမက်ဒရစ်ကိုအဓိကပြိုင်ဆိုင်ရဖို့ရှိနေတယ်ဆိုတဲ့အကြောင်းကိုလည်းပြောကြားခဲ့တာလည်းဖြစ်ပါတယ်AC မီလန်အသင်းရဲ့နီးပြကတော့ဒီနေ့ရာသီအတွင်းမှာကလပ်သင်းကပြသထားတဲ့ခြေစွမ်းနေနဲ့နိုင်ပွဲဆက်နေမှုတိုက်စစ်မှုကြီးဇလာတန်အီဘရာဟီမိုဗစ်ရဲ့သွင်းဂိုးတွေကြောင့် AC မီလန်ဟာစီးရီးအမှတ်ပေးချန်ပီယံဆုကိုဒီနှစ်မှာဂျူဗန်တက်စီကနေကြောပြီးရနိုင်တယ်လို့ဆိုပါတယ်ဂျူဗန်တက်ကနောက်ဆုံးဇက်တိုက်ကိုဘိုးဆွဲနေတဲ့အချိန် AC မီလန်အသင်းကတကြောပြန်လဲရနိုင်ဖို့မျှော်လင့်ထားလို့အီဘရာဟီမိုဗစ်ကလည်း6ပွဲမှာ10ဂိုးထိသွင်းထားပြီးတော့ကောင်းဆုံးခြေစွမ်းပြနေတာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးရပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေ။အားလုံးကိုကျေးဇူးတင်ပါဗျာ။